Okay, ဟုတ်အခုကဟိုကဇာတို့ဘာပြောမှလဲဆိုတော့အခုခုနကလေ့ကျင့်တာတို့ပြီးတော့ဆောက်ဟုတ်နော်ပြီးတော့ဆောင်းနဲ့လေ့ကျင့်နေနောက်တစ်ခုကအခုဇာကဘာနဲ့တွေ့ပြီးတော့လဲဆိုဝင်းဖောင်းနဲ့ပတ်သက်တဲ့ဟာတွေကိုတွေ့မယ်အဲ့တော့ဝင်းဖောင်းဒီလဲဇာတို့ရိုက်တက်အောင်ဝင်းဖောင်းရိုက်တက်မှဆက်လုံးအလားတွေကတို့ကရေးပြရအောင်နော်ဝင်းဖောင်းမှာဝင်းဖောင်းမှာအများကြီးပဲအများကြီးရှိတယ်ကိုကဘာဝင်းဖောင်းနဲ့ရိုက်မှလည်းစလုံးဘယ်ဒီဇိုင်းနဲ့ရိုက်ရှင်တာလဲအဲ့စလုံးရိုက်ရှင်တဲ့ဒီဇိုင်းပေါ်မှာမူတည်ပြီးတော့အဲ့တော့ဝင်းဖောင်းကိုပုံစံအမျိုးမျိုးရွေးချယ်လို့ရတယ်ဟုတ်ပြီနော်အဲ့တော့ဝင်းဖောင်းနဲ့တခါပြီးတော်စုဖောင်းနဲ့အချင်းအပြောင်းနေမှာကိုကမရှင်းတိတ်နားမလဲဘူးဆိုလို့ရှိရင်စာရရတာအဆင်မပြေဘူးဒီဖြစ်တယ်နော်အဲ့ဒီအချင်းအပြောင်းလေးကိုပြောမယ်ဟုတ်ပြီနော်အဲ့တော့ wind fog ဆိုတာအခုကျွန်တော်ဥပမာကြည့်လိုက်ဥပမာဆိုလို့ရှိရင်ဂုံပြူးမှတ်တမ်းလောက်ရေးထားတဲ့စလုံးတွေ့လားနော်သူကစလုံးဒီဇိုင်းအလှဖြစ်သွားတယ်အတွန်ချက်လေးကြီးပါအဲ့လိုမျိုးပုံစံမျိုးလေးကြီးဖြစ်သွားတော့နော်သူပုံမှန်ရေးတဲ့စလုံးကတော့ဟိုဘယ်လိုဆိုဒီလိုမျိုးစလုံးလေးကဒါပုံမှန်ရေးတဲ့စလုံးမျိုးဆိုဟုတ်ပြီနော်ကဲအရင်ဆုံးဗာနဲ့အရင်ရေးပြမှတော့ကဲထားပါအောင်ကဲတီတောင်ကျူးဆောင်တဲ့အရင်ရေးပြအဲ့တော့ပြောင်းစုဆောင်တဲ့အရင်မြတ်ဆိုလို့ရှိရင်တို့ဒီနေရာမှာပြောင်းစုဆိုတာပြောင်းရအောင်ဟုတ်တယ်နော်ပြောင်းစုဆိုတာပြောင်းရမယ်အဲ့တော့ဆက်ပါတော့ဒီအခုလက်ရှိတိုင်းဆိုရင်ဒါအင်္ဂလိပ်စာဟုတ်တော့နော်နည်းနည်းလေးနည်းနည်းလေးချက်လိုက်ဆက်လုံးဖောက်ကိုနည်းနည်းပြချလိုက်နည်းနည်းညောင်းဟုတ်ပြီပြီးရင်ဒါပါအခုပုံမှန်တိုင်းဒီတိုင်းရေးရင်ဒါအင်္ဂလိပ်စာနော်အဲ့တော့ဘုရားညမာစာရိုက်ပါလေဒါဆိုရင် keyboard က control ရဲ့ shift နှိပ်လိုက်ရင်ရတိုးတော့တချို့ကွန်ပျူတာကျတော့ control shift နှိပ်လို့မရဘာနဲ့နှိပ်ရမလဲဆိုရင် control ရဲ့ space bar အဲ့လိုနှိပ်မှရတယ်နောက်တချို့ကွန်ပျူတာတွေဆိုရင်ဘုရား window ရဲ့ space နှိပ်မှရအဲ့လိုမျိုးပါရှိတယ်အဲ့တော့ကိုယ်ကွန်ပျူတာက control shift နဲ့နှိပ်လို့ရတာလားဒါမှမဟုတ်ရင် control space bar နဲ့နှိပ်လို့ပြောင်းတာလား window space bar နဲ့နှိပ်လို့ပြောင်းတာလားဘယ်ဟာနဲ့နှိပ်လို့ပြောင်းလဲဆိုတာတော့ဟိုစံချီမှာတိလိုက်မှာပေါ့ဟုတ်ပြီနော်ကြည့်အခုကဆရာမြန်မာစာရေးမှဆိုတော့ဆရာကွန်ပျူတာက control ရဲ့ shift ကိုနှိပ်ကြည့်မယ်အဲ့တော့ control shift နှိပ်လိုက်ရနော်ပြီးတော့စု fm ဆိုပြီးတော့ပေါ်လာတယ်ဟုတ်ပြီလားကြည့်ဒါဆိုရင်ရေးမယ်ပေါ့နော်ဘာရေးမလဲဆိုရင်အဲထားပါတော့ကြောင်းဟုတ်ကဲ့နော်ဒါပြည်တော်စုနဲ့ရေးတာနော်ကဲအဲ့ဒီအချိန်မှာပြည်တော်စုအခုလက်ရှိမှာပြည်တော်စုနဲ့ရေးနေရင်းနဲ့နောက်တစ်ခုကိုကြာတော့ဆိုတော့ပြည်တော်စုနဲ့မရေးဘဲနဲ့ဗာနဲ့ရေးမလဲဆိုရင်ခုနဆရာပြောတဲ့ wind fog တွေနဲ့ရေးမယ်အဲ့တော့ wind fog နဲ့ရေးမယ်ဆိုရင်ခုနတော့ငါဒီမြန်မာစာဖြစ်ဖို့အတွက်ဇာတ်လို့ control shift နှိပ်ခဲ့ပြည်တော်စုအမှန်ပြောင်းခဲ့ဟုတ်တယ်မလားဒါကြောင့်မလို့ control space control shift ပြန်နှိပ် key matches is off ဖြစ်ရတယ်ဟုတ်ပြီနော်အဲ့ဒီတိုင်းဖြစ်ရတယ်။ကဲအဲ့ဒီတိုင်းဖြစ်ပြီးဆိုလို့ရှိရင်ဒီနေရာမှာဖောက်ပြောင်းမယ်။ဖောက်ပြောင်းမယ်ဆိုတော့တကယ်လို့ဒီနေရာမှာမင်းတို့ဒီနေရာမှာမရှိခဲ့ဘူးဆိုရင်ကိုယ့်ဘက်ကိုဒီမှာရိုက်လို့ရတယ်နော်။ရိုက်လို့ရတယ်ဥမာ WIN ။အဲ့တော့ WIN ဆိုပြီးဝင်ရိုက်လိုက်တာနေရာဝင်းနဲ့ပတ်သက်တာထွက်လာပြီ။ဒါပေမဲ့ဒီဖောင်းနဲ့ရိုက်မှာလား။မရိုက်ရှင်သေးဘူး။ဝင်းကလောတို့ဘာတို့ဝင်းအမာရာပူရီယာတို့ဝင်းတောင်အများကြီးရှိတယ်ကွာ။ဒါလိုက်ဝင်းကလောနဲ့ရိုက်မယ်ဆိုရင် K A K A လေးရတာနဲ့ဝင်းကလောဆိုတာထွက်လာပြီ။အဲ့ဒါကဒီနေရာမှာမရှိမှနော်ကိုရွေးဖို့နေရာမရှိမှဒီလိုရိုက်ရမယ်အဲတော့မှဝင်းကလောစာထွက်လာပြီလို့ရပြီအန်တာနေလိုက်အဲဒါဆိုဝင်းကလောဖြစ်သွားပြီဝင်းကလောဖြစ်သွားပြီဆိုရင်ကဲသူ့လိုမျိုးပဲရေးကြည့်မယ်ကြာဆလုံးပုံမှန်မတူသေးလားဟုတ်တယ်နော်အဲအဲ့လိုမျိုးပေါ့နော်ပြောရတာကဲဟုတ်ပြီဒီမှာဝင်းနဲ့ရေးပြီးသွားပြီဝင်းနဲ့ရေးပြီးသွားတဲ့အခါပြည်တော်သူပြန်ရေးမယ်ပြည်တော်သူပြန်ရေးမယ်ဆိုရင်ကျေ control shift ဒီတောင်လူအမှန်ဖြေရမယ်အဲပြီးလို့ရှိရင်ကဲပတ်ဝင်းကြည့်ပတ်ဝင်းဟုတ်ပြီနော်ကျင်ကြတော့ကာကြည့်ဟုတ်လားအဲ့တော့ပြီးတော်စုမှာပြီးတော်စုမှာဥမာပြတယ်နော်ပြတို့မျိုးတို့ဘာတို့ဒီလိုမျိုးတွေရေးမယ်ပေါ့နော်
ပြဆိုရင်ဥမာပါသောရင်ရရပါသောရင်ရပါတော့နောက်ပါသောရင်ရရတော့နောက်မြို့မြို့ဆိုလို့ရှင်လေမအရင်ရိုက်တယ်ပြီးရင်အရင်ရိုက်တယ်ပြီးရင်လုံရင်တချောင်းတချောင်းရတော့အရှိဖြစ်သွားလို့ဆိုအောက်ကမြင့်ထဲအိတ်ပဲယူနော်ဟုတ်ပြီဒါဆိုရင်ဒီတကားကဝင်းနဲ့ရိုက်ပြဝင်းအဲ့တော့ဝင်းနဲ့ရိုက်မယ်ဆိုတော့တို့ရှစ်တုံးခဲ့တယ် ที่มาจิเอสออเปียเปียวมั้ยฟาวเชยมั้ยดีแต่ก็วินวินกลอเนี่ยไม่เข้าเพเนี่ยมาอีเนี่ยย้ายไปเลยส่วนอ่าดาก็เข้าแล้วมาดาวินกลอยวินกลอดาวอ่าวินอมาราปุริยาเอาวินมาราปุริยาย้ายไปถ้าส่วนเกตุโลเว้ปะย้ายจริงมั้ยหละถ้าส่วนนี่มาจิปาซา ไม่ยากไม่ยากเปล่าเนาะตูจ้าတော့ပါလေရေးကိုရင်ရရမယ်ပြီးတော့မှာပါတော့ကိုတိုက်ဟုတ်ပြီเนาะကဲနောက်မြို့ရိုက်ကြည့်အောင်မြို့လေအဲ့လိုပဲရေးရင်ရိုက်မယ်မာလုံရင်တင်ဟုတ်เนาะအဲ့ဒီမှာမှာပါပြီအမှန်ပါလေเนาะမှာပါနောက်ပြီးတော့တချောင်းရင်ထည့်ပြမယ်ချောင်းရင်ခေမလားဟုတ်အဲ့လိုဖြစ်ပါပြီပါမရဘူးအဲ့ဒါဆိုရင် तू อัลกามิเอชฮอดมล่ะอ๋อเอชก็อะเรวนมาอยู่ล่ะไม่อยากดังนั้นตู้เย่หาดิชิวายไม่ผิดอ่าชิวายไม่เข้าเลยชิอยู่ยาอ่าชิอยู่มาสิเก็บเนาะชิอยู่เอาออร์แกนิกลีดิออร์แกนิกตรงอยู่สิเยวินมาเอชเนี่ยวายเนี่ยอยู่เนี่ยตรงอยู่สิเยเอาพี่เนาะดิโลยะยิ้มมาเลยน่ะมีอยู่สิเยอะกูดีไดอปอมาลงยิ้มเนี่ยมาป่าได้กองส่วนเนาะจีเว้ ဟုတ်တယ်မလားကြည့်ပဲဒါပေမဲ့လုံရင်တင်ပါလာပြီရှစ်ရှစ်အန်ပါစ်အန်ညာဟုတ်ပါရှစ်အန်မြို့လုံရင်တင်အဲရှစ်ကေရှစ်ချီ เอาไปเนาะดาวินมาอะหลูกวาดเลยสิเราตีเจินน่ะเนาะตีปุ๊บพอบีอะတော့แกนอกนอกบายีมั้ยဆိုวินมาดูบายีมั้ยဆိုกบายีมั้ยเนาะเอาไปกบายีมั้ยกาจีมาบากงออกมาแท้มั้ยโอเคเนาะบากงออกมาแท้มั้ยဆိုတော့เอาแท้มั้ยบากงอ่ะดูแท้มั้ยอสิมะปีดาสุอสิมะปีอยู่ဆိုอยู่ดูบ่รู้ลงมั้ยคีย์บอร์ดมา ဒီဘက်ဘေးမှာဒီလိုကနန်းလေးတွေရှိတယ်အဲ့ဒါနဲ့တုံးလို့ရတယ်เนาะဒီဘောကကနန်းနဲ့မရအောင်เนาะဟုတ်ပါဘူးအပေါ်ကီးဘုတ်ကအပေါ်တန်းကကနန်းနဲ့မရဘူးကီးဘုတ်ဘေးမှာပါတယ်ကနန်းနဲ့ပဲရတယ်ပြောလို့ရှိရင်နံပါလော့ကနန်းပေါ့เนาะနံပါလော့ကနန်းနဲ့ပဲရတယ်အဲ့တော့ဒီဘားကောင်ကကုန်းနံပါတ်ရဆိုရင်ပါလေဆိုတော့သူကလည်းကုန်းနံပါတ်ကလည်းအလိုမရအောင်ဟုတ်ပြီအလိုမရဆိုတော့အခုရိုက်န
H A R เนาะ M A B ฮะ M A B ဆိုပြီးတော့ย้ายแท้มั้ยโอเคနှိပ်มั้ยဒါဆိုရင်ဒီလိုထွက်လာมั้ยဒီလိုထွက်လာပြီဆိုရင်အဲ့ဒီမှာတို့ဝင်းနဲ့ပတ်သက်တဲ့ဟာရှာလိုက်ဝင်းအမရာဘူရတမဝင်းမရာဘူရဘာကုန်ဘာကုန်တမဟုတ်လားနော်ဘာကုန်တမဒါဆိုအဲ့ဒီဘာကုန်ကသူ့ရဲ့ကုန်းနံပါတ်တမကြည့် order 0199ဟုတ်လားနော် order 0199ဟုတ်ပြီဒါဆိုရင်ဒီနေရာမှာ order clock ကိုဖိမယ် 0199ပြီးရင်ရေးချအဲ तू ကအဲ့လိုရေးတယ်ဆရာဆိုရင်ဒီဝင်းမဆိုရင်ရေးရင်2မျိုးရှိတယ်ဟမ်ရေးရင်2မျိုးရှိတယ်ဘာလုံးကြီးတင်ဆိုရင်ဟောလုံးတင်မဆိုရင်2မျိုးလုံးရင်းတင်တယ်မဆိုရင်ရှစ်အမ်အကျူရူပါလို့ဆိုလေ shift m ဒီကြတော့เนาะဘောပါလာဟုတ်လားဆက်ဆက်ပွားလုံးတဲ့မယ်ဆိုရင်အဲနောက်တစ်မျိုးထပ်တော့စင်တဲ့ m နဲ့တော့ပုံမှန်ဆိုဒီ m ကရေးချတော့အဲဓမ္မကြီးဒီဝင်းအမရဘူးရတိတ်မတိတာနောက်ဝင်းကလောနဲ့ရရဝင်းကလောနဲ့တိတာအဲဝင်းကလောနဲ့တိတာဓမ္မကြီးဟာပြတော့မယ်เนาะပြဆိုရင်
จีมาแล้วปาสาวเอาไปเนาะมีอยู่ดีมั้ยเนี่ยลงยินดีปาอยู่ด้วยชิสันถูกล่ะโอเคพี่รอมามาลงยินดีชิดะชาวเออมาชิดะชาวเนี่ยชิอากุชิอยู่อ่าชิอยู่โอเคโอเคโอเคเนาะอุมาจะจะဆိုရင်အဲအမ်ဟုတ်အဲအမ်ဟုတ်ရှစ်အမ်အကြည့်ချင်းနော်ပြီးရင်ဟာအဲကျုပ်လုံးရင်းပါမယ်နော်ကျုပ်လုံးရင်းပါကျုံကို10 10 10ဟာ10ကာကြီးလုံးရင်းလုံးရင်းထဲဖို့ဘွားတို့လုံးရင်းမပါတော့သူကလုံးဝအပိတ်ဟုတ်ပါဘူးလားရှစ်ပြီအဲရှစ်ပြီသူကအလုံးကြီးသူနှလုံးသူကရေရင်အကြီးအဲဟုတ်တယ်ဟုတ်ပါစေဟုတ်ပါဘူးနော်အဲ့တော့အဲ့ဒါကြောင့်လို့ဟိုဒီကီးဘုတ်စာရွက်လေးပေးထားတာနော်မှာကုန်းနံပါတ်ဟုတ်တာဒါဆိုရင်ကုန်းနံပါတ်နဲ့သူကဒီဘေးကနံပါတ်လုံးနဲ့ရိုက်လို့ရတယ်တကယ်လို့ကိုတုံးတဲ့ကွာကွန်ပျူတာနံပါတ်လုံးမပါဘူးကီးဘုတ်အကြီးကလည်းမရှိဘူးဒါပဲရှိတယ်ဆိုရင်တို့ရိုက်ဖို့အတွက်ခတ်ဟုတ်ပြီเนาะရိုက်ဖို့အတွက်ခတ်တယ်ဆိုလို့ရှိရင်ကြက်ထားပါတော့ကဘာပြန်ရိုက်လာဘာကုန်တဲ့ဒါဆိုရင်ခုနတော့ငါဘာကုန်အာဒီကကျတော့ဝင်းမာတာပြီးရမဝင်းကလောဝင်းကလောဟောဒီမှာကလောဆိုကလောဟမ်ကလောဆိုကလောကိုကဒီမှာကလောနဲ့ရိုက်ရင်ကလောသွားဘာလို့ဆိုစလုံးပုံစံမတူမှာဆိုလို့စလုံးပုံစံမတူလေဒါဝင်းအမာတာပူရဲစလုံးကဒီလိုကြီးဝင်းမာရဘူရဲစလုံးကဒီလိုယူဒီမှာဝင်းကလောရဲ့စလုံးကဒီလိုယူဝင်းကလောရဲ့စလုံးကဒီလိုယူတွားပြောဝင်းမာရဘူရဲ့ဘာကုန်တထဲလို့မရလေမတူတော့လေစလုံးမတူတော့အဲ့ဒါကြောင့်အာဒါပေမဲ့သူ့ရဲ့ဘာကုန်ရဲ့ကုန်းနံပါတ်ကတော့ဒီကုန်းနံပါတ်ပဲဒီလားအတူတူပဲကဟုတ်စေ order 0199အတူတူပဲဒါပေမဲ့စလုံးပုံစံမတူမှာဆိုလို့ပြောချင်တာဟုတ်ပြီနော်အဲ့တော့တို့ကဒီမှာကွာနံပါတ်လောကြီးကလည်းမရှိဘူးကွာကီးဘုတ်အကြီးကလည်းမရှိဘူးကွာဒီဘွားကဏ္ဍနဲ့ကြောက်လာရိုက်လို့မရဘူးဒါဆိုရင်တို့ဒီဘကုံဘယ်လိုလုပ်လဲ။ဒါဆိုလို့ရှိရင်ဒီဘကုံကိုတို့ရတယ်မှာနှိပ်မယ်ဆလက်မှတ်မယ်ဆလက်မှတ်လိုက်ပြီနော်ဆလက်မှတ်ပြီးတော့ copy copy ယူလိုက်နော် copy ယူလိုက်ဆိုရင်အဲရပြီ။အဲတော့ဒီနေရာမှာ control V ဒါဆိုရင်ဘကုံလေးဒီမှာရောက်လာတယ်။ဒါပေမဲ့ဘကုံကလည်းနည်းနည်းသေးနေမလား။ဒါဆိုရင်တို့ဒီကောင်းရဲ့ fault fault ကတို့ဘလောက်အရွယ်စားဘလောက်ထားติจาติยอง26ဟုတ်ပြီဒါဆိုရင်ဆက်လက်လိုက်ဟုတ်ဆက်လက်လာပြီးတော့26ပြောင်းလိုက်အဲပြန်ပြန်ထောက်ဒီကြီးချထဲလိုက်ဟုတ်ပါအဲ့လိုတော့လုတ်ပြရဒါကုန်းနံပါတ်နဲ့ရိုက်ရမယ်ကုန်းနံပါတ်နဲ့ရိုက်တဲ့ခါကျရင်တော့ဘာမှဆက်လက်မှတ်ထားအရွယ်စားပြန်ချိန်နိုင်မလို့ order 0 blah blah ဆိုတော့တန်းဝင်ဟုတ်ပါနော်ဒါကဝင်ပေါ့ဒီမှာသူကအဲ့လိုမျိုးရှိတယ်ဟုတ်လားကဲထားပါတော့ပြီးတော်စုနဲ့ပြန်ရိုက်မယ်ဒါဆိုရင်ဒီနေရာမှာပြီးတော်စုဆိုတာကိုချိန်လိုက်တယ်ကဘာပဲရိုက်ရိုက်ကြမယ်ကာကြီးဟောနော်ပြီးရင်ကာကြီးမအဲဘာကုန်းအောက်မှာထဲတော့သူကြတော့10F နှိပ်ပေးရမယ်အပေါင်းဝင်လာမယ်ဘာကုန်းထဲမယ်အတွေ့အကြုံတော့ရေးချချလိုက်။အာကြည်ကြောင်သူကအလုပ်အားရအောင်။ရမလား။ဘာသာဖုန်းနဲ့တော့နည်းနည်းတူတယ်။အာဖုန်းမှာဆိုအလုပ်အပောင်းရတယ်။နှိမ့်လိုက်တယ်သူကတန်းဝင်တာပေါ့။အာကျတော့မဝင်ဘူး။ရေးချထဲမှာအောင်။ရမယ်နော်။ဟုတ်ပြီအဲဒါဆန်ပြီးတော့လုပ်ကြည့်မယ်နော်။ဆန်လိုက်ပြီးတော့ဒီမှာအဲ့လိုလေအောင်မှလေဒီလိုကလောတော့ကခေါ်တယ်ဆိုတာအဲ့ဒါခေါ်တာကမှခေါ်ရတယ်။ဟမ်ဘာလဲကဆန်လေးဒီမှာလေဒီဘက်ကအဲ့ဒါကတို့ဟိုမှာလေတို့ကွန်ပျူတာတန်ရှင်းလောက်တုန်းကတုံးခဲ့တဲ့ Windows အား Windows အားဟုတ်ဒီဆရာတမမြန်မာစာကြည့်နေကွန်ပျူတာ Windows အား Windows အား RAM ထွက်လာမယ်အဲ့ဒီထဲမှာ CHARMAP အဲ့ဒီစာရိုက်ပြီးတော့ OK နိုင်ဒါဆိုရင်ဒီမှာ Fault ဒီမနီယာရလာမယ်အဲ့ဒီထဲမှာကိုယူခဲ့ Fault ပါ Fault လည်းရှိရမှာအဲ့ဒီကောင်အဲ့ဒီအခြေအတိုင်းရိုက်ကြည့်မယ်လို့ကြည့်လိုက်